ပုံမီဝါပရိသတ်ကြီးမင်္ဂလာပါခင်ဗျာပုံမီငေါလေးတွေကိုအမြဲတမ်းတင်ဆက်ပေးနေတဲ့ကျွန်တော်ထောက်လင်းကနေအားလုံးကိုနှုတ်ခွန်းဆက်သလိုက်ပါတယ်ပုံမီငေါလေးတွေကိုအမြဲတမ်းတင်ဆက်ပေးနေတဲ့ကျွန်တော်ရဲ့ channel လေးကိုလမ်းမလို့ဆဲဝတ်သွား ဟိုရှိရှိတော့ငါမြောက်ဘက်ကတိုင်းမိကြီးတပီမှာရှင်မင်းကြီးတပါရှိပါတယ်ဘယင်ကြီးရဲ့မိဖုရားကြီးဟာတနေ့တော့နန်းပြတင်းပေါ်မှာထိုင်ပြီးတော့အချုံနေပါတယ်အဲ့ဒီလိုအချုံရင်းနေငါတို့မှာသမီးတော်ကလေးတပါတော့များထွန်းကားရင်ဘလောက်များကောင်းမလဲလို့တွေးနေမိပါတယ်အဲ့ဒီလိုတွေးရင်းနေတတိလစ်ပြီးတော့လက်ချောင်းကလေးကိုအဲ့နဲ့ထိုးမိပါရောတယ်အဲ့နဲ့ထိုးပြီးတော့သွေးဆက်ကလေး၃ဆာဟာနှင်းလို့ဖြူတဲ
သိလမှာပဲလို့တော့မှထင်မိလိုက်ပါတယ်။အဲဒီလိုနဲ့အတော်ကလေးကြားတဲ့အခါမှာမိဖုရားကြီးမှာတမီးတော်လေးတပါးဖွားပါလေရောတယ်။သူတောင်းတခဲ့တဲ့အတိုင်းအသားကလေးကနှင်းလူဖြူတဲ့အတွက်ခင်နှင်းဖြူလို့အမိမှဲ့လိုက်ပါတယ်။သူတို့ရဲ့မြောက်ဖက်တိုင်းပြည်တွေဟာအင်မတန်ကိုမှအေးလာပါတယ်။စောင်းနေကြရင်မိုးရရာခဲပြီးတော့နှင်းပွင့်ကလေးတွေဖြစ်နေရွာကြတယ်လေ။နှင်းပွင့်ကလေးတွေဟာဂွန်းဘက်ကလေးလိုမျိုးဖြူဖြူဖူးဖူးလေးတွေပါပဲ။အဲဒီနှင်းပွင့်ကလေးတွေလိုဖြူလို့ခင်နှင်းဖြူလို့မှဲ့ထားတာပေါ့။မိဖုရားကြီးဟာသမီးတော်ကလေးကိုမွေးပြီးတော့မကြခင်မှာပဲကံကုံပါလေရောတယ်။ကံတော်ကုံနေစွာတည်ဆုံးသွားတယ်လို့ဆိုလိုတာပါ။ရှင်ဘုရင်ကြီးလည်းမိဖုရားမရှိရင်မတင့်တယ်ဘူးဆိုပြီးတော့မိမချောမိမလာလေးတူကိုမိဖုရားမြောက်ပြန်ပါတယ်။အဲ့ဒီမိဖုရားအစ်တဟာရုပ်ရည်ချောတဲ့လောက်သဘောကားတော့ဖြစ်အင်မတန်ဆိုးလာပါတယ်။သူများတကချောတယ်လှတယ်လို့ဆိုရင်မနာလိုတော့တာပဲတဲ့။အထူးသဖြင့်ကတော့အစင်းလာတဲ့ခင်နှင်းပြူကိုမနာလိုဆုံးပဲတဲ့။အဲ့ဒီမိဖုရားကြီးမှာနှစ်ကျင်းမုံတစ်ချက်လည်းရှိပါတယ်။ကျင်းမုံဆိုတာကြည့်ရမှန်ပေါ့လေ။နေ့တိုင်းနေ့တိုင်းမိဖုရားကြီးဟာကျင်းမုံရှိမှရက်ပြီးတော့မေးလေရှိပါတယ်။လူလောကဝယ်စင်းစပယ်ဘသူအချောဆုံးလဲ။အရှင်မိဖုရားကြီးသာအချောဆုံးပါပဲလို့ကျင်းမုံကဖြစ်ရင်ကိစ္စမရှိဘူး။တခြားမိမတယောက်ယောက်သာအလှဆုံးပဲလို့ဖြစ်ရင်တော့အဲ့ဒီမိမဟာဒုက္ခရောက်ပြီလေ။မိဖုရားကြီးကလူသက်အာနာပကွက်သားတွေကိုလှည့်ပြီးတော့အသက်ခိုင်းတာပဲလေ။အဲ့ဒီလိုနဲ့တစ်နှစ်ပြီးတစ်နှစ်ကုန်သွားတော့ခင်နှင်းမြူကလေးကလည်းလှသက်ထက်လှလာပါတယ်။သဘောမနှောကလည်းကောင်းသက်ထက်ကောင်းလာတယ်လေ။လူချစ်လူငယ်လည်းပေါ်သက်ထက်ပေါ်လာတာပေါ့။အဲ့ဒီလိုဖြစ်လေမိဖုရားကြီးကမနာလိုလေပဲတဲ့။မိဖုရားကြီးစိုးရိမ်တာကတော့ခင်နှင်းမြူလေးကသူ့ထက်တာပြီးတော့တိုင်းပြည်မှာအချောဆုံးအလှဆုံးဖြစ်သွားမှာကိုစိုးရိမ်တာပဲတဲ့။အဲ့ဒါကြောင့်မင်းခင်နှင်းမြူလေးကိုကျုံတွေနဲ့အတူတူထားထားပါတယ်။အဝတ်အစုပ်ကိုပဲဝစ်စီပါတယ်နေထွက်ကနေနေဝင်ထိခိုင်းလဲခိုင်းပါတယ်လို့တော့လဲခင်းနှင်းပြူကတော့အလုတ်လုတ်ရင်းနဲ့ပျော်စရာတွေကိုအမြဲတမ်းတွေးတော့ပါတယ်မင်းသားကလေးတစ်ပါးရောက်လာပြီးတော့သူ့ဘုံမိုးဘော်ကနန်းတော်ထဲကိုခေါ်သွားရင်ကောင်းပါပဲလို့လဲအမြဲတမ်းစိတ်ကူးရင်လေးရှိပါတယ်အဲ့ဒီလိုနဲ့ပဲတနေ့တခြားခင်းနှင်းပြူဟာပို့ပို့ပြီးတော့လှလှလာတာပေါ့တနေ့မှာတော့မိဖုရားကြီးကကြေးမုံကိုမေးပြန်ပါတယ်လူလောကဝယ်စင်းစပယ်ဘသူအချောဆုံးလဲဒီတော့ကြေးမုံကပြန်ဖြေပါတယ်နှကန်းနီရဲ့သပင်မဲနဲ့နှင်းခဲအတူခင်းနှင်းပြူလူဝယ်အချောဆုံးမှာဖရားလို့ပြန်ဖြေလိုက်ပါတယ်အဲ့လိုဖြေတန်းကိုကြတော့မိဖုရားကြီးလည်းရှူရှူရှာရှာနဲ့စိတ်ဆိုးပြီးတော့တားတက်မုံဆိုးတွေကိုအခေါ်ခိုင်းလိုက်ပါတယ်မုံဆိုးကြီးရောက်လာတော့ဟဲ့မုံဆိုးမင်းသမီးကိုတောနဲ့တဲခေါ်သွားပြီးတော့သူ့ရဲ့နှလုံးကိုဟောဒီရတနာကျုံနဲ့ပြန်ယူခဲ့လို့အမိတ်ပေးလိုက်ပါတယ်မုံဆိုးကြီးလည်းဝမ်းနဲ့ကြည်ခွဲစွာနဲ့ဥညွတ်လိုက်ပါတယ်သူခင်များမှာလည်းမိဖုရားရဲ့အမိတ်ကိုနားမထောင်လို့မဖြစ်ဘူးလေအဲ့ဒါနဲ့ခင်းနှင်းပြူလေးဟာတားတက်မုံဆိုးကြီးနဲ့အတူတောထဲကိုလိုက်သွားရပါတယ်သူခင်များဘာမှလည်းမသိရှာလေတော့တောထဲမှာခုံလိုက်ပေါက်လိုက်ပြေးလိုက်လွားလိုက်ပျော်နေရှာပါတယ်ပန်းကလေးတွေရှောက်ကူးလိုက်တီးကလေးတွေအော်ဆူလိုက်နဲ့မုံဆိုးကြီးရဲ့နောက်ကနေတကောက်ကောက်လိုက်သွားတော့တာပေါ့နောက်ဆုံးကြတော့မုတ်ဆိုးကြီးလည်းခင်းနှင်းမြူလေးကိုတနာတီထက်တနာလာတဲ့တွန်းဟန်မဆောင်နိုင်တော့ပဲနဲ့ဒူးထောက်ပြီးတော့ပြောဆိုတောင်းပန်ရှာပါတယ်အရှင်မင်းသမီးအရှင်မင်းသမီးကိုကျွန်ုပ်မတက်ရပါဘူးမိဖုရားကြီးကအပြစ်ပေးရင်လည်းကျွန်ုပ်ခံပါတော့မယ်အရှင်မင်းသမီးသာလူရအကျိုးရာကိုပြေးပါတော့လို့ပြောဆိုတောင်းပန်ရှာပါတယ်
ခင်းနေပြီလေတော်ထဲမှာတယောက်တည်းချက်ချလဲပြီးတော့ဟိုသွားတီသွားလုံနေတော့တောတရိษံလေးတွေကလာပြီးတော့မိတ်ဆွေဖွဲ့ကြပါတယ်ရှင်ကလေးတွေယုံကလေးတွေတမင်ကလေးတွေငှက်ကလေးတွေပဲပေါ့အဲ့ဒီတရိษံလေးတွေကခင်းနေပြီလေကိုအိမ်ကလေးတစ်ဆောင်ရှိရာကိုခေါ်သွားကြပါတယ်အဲ့ဒီအိမ်ကလေးဟာတည်တည်လေးတဲ့လေနောက်ပြီးတော့လှလဲလှပါပါတယ်ဒါပေမဲ့အထင်းမှာတော့ဘယ်သူမှမရှိကြပါဘူးပြတင်းပေါက်ကလေးကနေချောင်းကြည့်လိုက်တော့အိမ်ထဲမှာရှုပ်ထွေးနေတာကိုမြင်လိုက်ရပါတယ်အင်တုံထဲမှာမစေးရသေးတဲ့ပကံတွေကတထက်ကြီးပဲတယ်လေတဲအလုံးကလည်းဖုန်တွေပင့်ကူမြင်တွေနဲ့ညစ်ပတ်နေတာပဲတယ်ဒီမှာနေတဲ့ကလေးတွေမှာလူကြီးမရှိဘူးထင်ပါရဲ့သူတို့ကိုစောက်ရှောက်ဖို့အတွက်လူလုံနေတယ်ကဲကဲငါပဲဝင်ပြီးတော့အိမ်ကိုရှင်းကြရအောင်လို့ခင်းနှင်းပြူကပြောလိုက်ပါတယ်အဲ့ဒီလိုနဲ့ခင်းနှင်းပြူရဲ့တော်ရဲကမိတ်ဆွေကလေးတွေရဲ့ဝင်ပြီးတော့ရှင်းလိုက်ကြတာခဏကြာတယ်ဆိုရင်ပဲအိမ်ကလေးဟာအသစ်ဆက်ဆက်ကလေးလိုမျိုးတန်ရှင်းသွားတော့တာပဲတဲ့မိဖို့တည်းဝင်ပြီးတော့ထမင်းလဲချက်လိုက်ပါသေးတယ်နောက်တော့ခင်းနှင်းပြူဟာမောမောရှိတာနဲ့အိမ်ပေါ်ဓာတ်ကိုတက်ပြီးတော့ဂရင်လေးတွေပေါ်မှာအိတ်လိုက်ပါရောတယ်သူအိတ်ပြော်နေတော့မှပဲအဲ့ဒီအိမ်ကလေးမှနေတဲ့လူပူလေးခွန်းရဲ့ယောက်ဟာတော်ရဲကနေပြန်လာကြပြီလေဟိုက်ဟိုဟိုက်ဟိုတော့ကပြန်စိုးအိမ်ဘက်ကိုအဲ့ဒီလိုတချင်းလေးတကြောကြောဆိုပြီးတော့လူပူကလေးခုနှစ်ယောက်အိမ်ပြန်လာကြပါတယ်အိမ်နားကိုရောက်တော့အိမ်ကလေးကိုခင်းနှင်းဖြူမြင်တယ်လို့ပဲသူတို့လည်းမြင်ကြတာပေါ့ဒါပေမဲ့တခုခုထူးခြားနေတယ်လို့သူတို့ထင်လိုက်ကြပါတယ်ဘာလို့လဲဆိုတော့အိမ်ကလေးကတန့်ရှင်းနေတာကိုဒါနဲ့သူတို့လည်းအိမ်ဝင်ကိုခြေပြားထောက်ပြီးတော့တက်သွားကြတော့အိမ်ရပေါ်မှာခင်းနှင်းဖြူလေးအိမ်နေတာကိုမြင်လိုက်ကြရပါတယ်အဲ့ဒီခဏမှာပဲခင်းနှင်းပြူနိုးလာတော့အလိုမင်းတို့ရဲ့နာမည်တွေကိုကျမသိရပါဘောလို့ပြောလိုက်ပါတယ်။သူတို့ရဲ့ကလေးတွေမှာနာမည်တွေရေးထားတာကိုခင်းနှင်းပြူကဖတ်ထားတယ်လေ။ဒုံနာ၊ဟက်ချိုး၊ဖိုးရွှင်၊ရန်လို၊ပြုံးချိုး၊ရှက်သွေး၊မောင်ပေမီ။ဟုတ်ရဲ့လားလို့လက်ညှိုးထိုးကခင်းနှင်းပြူကမေးလိုက်ပါတယ်။သူတို့နာမည်တွေကိုဖော်ပြတော့သူတို့ကဝမ်းသာကြတာပေါ့။ရန်လိုတယောက်သာမျက်နှာကြီးတုန်ပုန်နေပြီးတော့သူဘယ်လိုလဲမေးကြည့်စမ်းပါလို့ပြောလိုက်ပါတယ်။အိုးဟုတ်ပါရဲ့ပြောဖို့မင်းနေလိုက်တာကျမနာမည်ကခင်းနှင်းပြူလို့ခေါ်ပါတယ်။ဒီတော့လူပူလေးတွေကမင်းသမီးကလေးဟေးလို့တယောက်ကိုတယောက်လက်တူပြီးတော့တီရိုတီရိုပြောလိုက်ကြပါတော့တယ်။အဲဒီကမှာတော့ခင်းနှင်းပြူကသူ့ရဲ့မိသေးမိဖုရားကြီးရက်ဆက်ပုံလေးကိုပြောပြလိုက်တော့လူပူလေးတွေကဒီလိုဖြစ်ရင်သူတို့နဲ့သာနေပါလို့ဝိုင်းပြီးတောင်းပန်ကြတာပေါ့။ဒီတော့ခင်းနှင်းပြူကနေစီခြင်းလဲနေပါမယ်ထမင်းချက်ထားတာလဲကြက်ခံနေနေပါပြီထမင်းမစားခင်ရေချိုးကြအောင်လေလို့ပြောလိုက်ပါတယ်ဒီတော့မှလူပူလေးတွေလည်းသူတို့ကိုယ်ကိုယ်သူတို့ပြန်ကြည့်မိလိုက်ကြပါတယ်ရေမချိုးတာကြတော့ညစ်ပတ်နေကြတာပေါ့ဒါကြောင့်သူတို့တွေရာရှက်ရှက်နဲ့ထပ်သွားပြီးတော့မျက်နှာတိကျပါတယ်ရန်လူတယောက်သာတုံ့ပုံနေပြီးတော့ငါ့ကိုရေချိုးခိုင်းဝင်တဲ့သူခိုင်းကြည့်စမ်းလို့ကြိမ်မောင်းလိုက်ပါတယ်ဒီတော့ပြုံးချူကသူတင်ငယ်ချင်းတွေဘက်ကိုလှည့်ပြီးတော့ဟေ့လူတွေရန်လိုကိုဖမ်းကြလို့ပြောပြောဆိုဆိုနဲ့အတင်းဝင်ဖမ်းကြတော့တာပေါ့ရန်လိုလည်းယုံလိုက်ကန်လိုက်နဲ့စီပိုင်းထဲရောက်သွားပြီးတော့တချို့ကသူ့ကိုဖိထားကြပါတယ်တချို့ကတော့ဝိုင်းပြီးတော့ကြီးတွန်းပေးကြပါတယ်နောက်တော့ခင်းနေပြီကထမင်းခူးပြီးပြီလို့អော်ပြောတော့သူတို့တွေရာရန်လိုကိုစီပိုင်းထဲမှာပြစ်ချထားခဲ့ပြီးတော့ပြေးကြပါရောတယ်ထမင်းနဲ့ဟင်းနဲ့ကလေးတွေကမှုေးပြီးတော့ထွက်လာတာကိုအဲ့ဒီကမှနန်းတော်ကြီးထဲမှာလဲမုတ်ဆိုးကြီးကဂျန္နာကျုပ်ကလေးကိုမိဖုရားကြီးကိုဆက်ပြီးတော့ထပ်သွားပါတယ်။မိဖုရားကြီးကကျုပ်ထဲမှာခင်းနှင်းပြူရဲ့နှလုံးပါတယ်ထင်ပြီးတော့အခုမှပဲအေးတော့တယ်လို့ရေရွတ်လိုက်ပါတယ်။နောက်ပြီးတော့နှက်ကြီးမုံရှိရာကိုပြေးသွားပြီးတော့မေးပြန်ပါတယ်။ငါလူလှလူဤစမှုတလူတယောက်ရှိသလား။ဒီတော့ကြီးမုံကဖြေပြန်ပါတယ်။အလှဆုံးသူခင်းနှင်းပြူလူပုတွေနဲ့ရှိပါသည်ဗျာ။ဒီတော့မှမိဖုရားကြီးလဲမုတ်ဆိုးကြီးလှဲ့စားသွားတာကိုတည်လိုက်ရပါတယ်စိတ်လဲတိတ်ကိုဆိုးသွားတာပေါ့ဒါကြောင့်ကျုပ်ကလေးကိုပောက်ခွဲလိုက်ကအစိမ့်စိမ့်မှမှဖြစ်သွားတာပဲတဲ့နောက်ပြီးတော့ဒေါသအမျက်ချောင်းချောင်းနဲ့နန်းတော်အောက်မှာရှိတဲ့လှိုင်ကူကြီးတဲ့ကိုပြေးဆင်းသွားပါတယ်အဲ့ဒီကူကြီးကမိဖုရားကြီးစုံတက်ကိုလေးလာတဲ့ကူကြီးပဲတဲ့ကူထဲကိုရောက်တော့ဟိုဒီလျှောက်ရှာပြီးတော့နာနာရုပ်စည်းချမ်းဆိုတဲ့စာအုပ်ကြီးကိုဖွင့်ဖတ်လိုက်ပါတယ်နောက်ပြီးတော့စေးကြံတွေကအညုံတိုင်းပဲစေးခွက်ကြီးထဲမှာစေးတွေထည့်ဝင်ပြီးတော့တောက်ချလိုက်တော့မိဖုရားကြီးဟာစုံမကြီးဖြစ်သွားရော်တယ်။ကဲ
ง่าตั่วตั่วปี้ปี้เมนมี่ตั่วบ่าซี้มาเลุ่ยยาบ่มะเลยอ๋อหุบปี้ปั้นตี้มาอไส้กัดปี้จ่วยติญญ์ซ้อเนี่ยม้วตั่วแมซีเว่ตู่ตู่สู่กาเมียบยาจีกาไส้กู้ยาตั่วบ่าดอเด้ต้อเนจีเจมารอเคเน่ปู่เน่ลู่ปู่เล่เรยาเมียบยาจีโกตรีเมียจาเว่เน่ตะญะเน่ลงซ้าจาตอกจาก้าจากงจาเน่เปาะเว่ชุ่มเว่จีจีนบ่าเน่จาดาบ่อโมชุ่ลู่มีกั่วท้วนเจียนหยอดอลู่ปู่เล่เรกาသူရဲ့အိတ်ရာတွေပေါ်မှာခင်းနှင်းပြူကိုအိတ်ပါလို့ပြောတာ ਨੇ အိတ်လဲရပါတယ်မနက်မိုးလေးနော်ကျမ်းပေါ်မှာအိတ်ရာလို့သူတို့ခင်ဗျာမှာကြောတွေခါတွေတောက်နေကြတာပေါ့ဒါပေမဲ့ခင်းနှင်းပြူလေးကသူတို့ရဲ့ထိပ်ပြောင်ကလေးတွေကိုနမ်းလိုက်ရင်ကြောအောက်ခေါင်းနာတွေပျောက်သွားပြီးတော့တောတွေကိုအလုံးလုံးဖို့ထတ်သွားကြရော်တယ်ဒဇိန်တွေကိုတတိထားတော်လို့ရန်လိုကမှားသွားလိုက်ပါသေးတယ်ခင်းနှင်းပြူကလည်းတတိထားပါမယ်လို့ပြန်ပြောလိုက်ပါတယ်နောက်ပြီးတော့ခင်းနှင်းပြူလည်းအိမ်ထဲမှာလူစီယာကင်စီယာတွေကိုတွားလုံနေလိုက်ပါတယ်။အဲ့ဒီနေတုန်းကလူပူလေးတွေဟာခါတိုင်းအလုပ်ကိုမလုပ်ဘဲနဲ့ခင်းနှင်းပြူအိတ်ဖို့ဆိုပြီးတော့ဂရင်လေးတစ်ခုလောက်ကြပါတယ်။တချင်းတွေတကြောကြောနဲ့ပေါ့လေ။တကယ်တော့အဲ့ဒီအချိန်မှာစုံးမကြီးဟာအစိတ်ခတ်ထားတဲ့ပန်းစည်းကိုယူပြီးတော့သူတို့အိမ်စီကိုလာနေတာကိုသိကြရင်သူတို့ဒီလိုမျိုးပျော်နိုင်ကြမှာမဟုတ်ဘူးပေါ့။ခဏကြာမှာတော့စုံးမကြီးရောက်လာပြီးတော့အိမ်ပေါက်ဝါမှာရိုက်လိုက်ပါတယ်။ခင်းနှင်းပြူလည်းမေ့ပြီးတော့နှုတ်ခွန်းဆက်တလိုက်တာပေါ့ခလေးမခလေးမစူတောင်းပြည့်ပန်းဒီကလေးကိုစားပါလားတခိုက်စားရုံနဲ့စူတောင်းပြည့်နေပါလေလို့စုံမကြီးကပြောလိုက်ပါတယ်အဲ့ဒီကမှခင်းနေပြီပါသူအင်းနဲ့တွေ့တွေ့နေတဲ့မင်းသားလေးနဲ့နန်းတော်ကြီးကိုတတိရတာနဲ့အိုးဟုတ်လားစားပြရစီလို့ဆိုပြီးတော့ပန်းဒီကိုတခိုက်ကိုက်လိုက်ပါတယ်ကိုက်လိုက်တယ်ဆိုရင်ပဲဘုံးဆိုလဲပြီးတော့မေ့မျောသွားပါလေရော်တယ်အခုမှကဘာပေါ်မှာငါဟာအချောဆုံးဖြစ်တော့တယ်ချစ်တဲ့သူနမ်းမဒီမင်းသမီးကအသက်ပြန်ရှင်ပါပဲသူရဲ့ချစ်သူကလည်းသူ့ကိုတွေ့နိုင်မှာမဟုတ်ပါဘူးလို့မိဖုရားရုပ်ကြီးကဆိုပြီးတော့အိမ်ထဲကနေထွက်ခွာသွားပါရော်တယ်သူထွက်သွားတာကိုပြန်လာတဲ့လူပူကလေးတွေကလမ်းမြင်လိုက်တော့အတင်းလိုက်တာပေါ့လူပူလေးတွေကနောက်ကနေလိုက်ဆုံးမကြီးကရှေ့ကပြင်းနဲ့ဂျောက်ကဘာတစ်ခုနားကိုရောက်တော့ဆုံးမကြီးကလိမ့်ကြပြီးတော့တေဆုံးသွားပါလေရော်တယ်အိမ်ကိုပြန်ရောက်တော့လူပူလေးတွေဟာခင်းနှင်းမှုလေးကိုဖန်တွေမှန်တွေနဲ့လှုပ်တဲ့ရွှေတလုံးလေးပေါ်မှာတင်ပြီးတော့ကုန်းမြင့်ကလေးတစ်ခုပေါ်မှာထားထားလိုက်ကြပါတယ်။နေရောညရောလည်းစောင့်နေလိုက်ကြပါတယ်။နောက်ဆုံးမှာတော့တိုင်းမီတပီကမင်းသားလေးတပါးဟာခင်းနှင်းပြူလေးတင်ငင်ဇောနဲ့မျောနေတယ်ဆိုတဲ့သတင်းကိုကြားရတဲ့တွာမြင်စီပြီးတော့တောင်းလေးကိုရောက်လာခဲ့ပါတော့တယ်။ခင်းနှင်းပြူရဲ့ပုံတံကိုမြင်တော့မင်းသားလေးဟာအလုံးမင်းချစ်ခင်လာပြီးတော့နှစ်ဖူးကလေးကိုတွားနှမ်းလိုက်ပါတယ်။ချစ်တဲ့သူနားလိုက်တယ်ဆိုရင်ပဲခင်းနှင်းပြူလေးဟာတခါတည်းတတိယလာပြီးတော့သူ့ရဲ့အတွေ့တွေနဲ့လွမ်းနေခဲ့ရတဲ့မင်းသားလေးကိုမြင်လိုက်ရတာပဲ။နောက်ပြီးတော့မင်းသားကလေးရဲ့မျက်မှောက်ကိုတက်စီးပြီးတော့အတွေ့နဲ့လွမ်းခဲ့ရတဲ့နန်းတော်ကြီးရှိရာကိုထွက်သွားကြပါလေရော်တယ်။ကဲပုံမြင်လေးကတော့ဒါပါပဲ။ဒီပုံမြင်လေးကိုနားထောင်ပြီးတော့အားလုံးပဲဘဝမောနေပြေပေါက်ကြမယ်လို့မျှော်လင့်မိပါတယ်။နောက်ထပ်ပုံမြင်လေးတွေမှာလည်းပြန်လည်ဆုံတွေ့ကြမယ်နော်။ပုံမြင်ရပိတ်သက်ကြီးကိုနောက်ထပ်တင်ဆက်ပေးခြင်းနဲ့ပုံမြင်လေးကတော့ဂျေဇူးကန်းတဲ့လူသား။အိုးရှိရှိတုန်းကမြို့တစ်မြို့မှာပုံနာတစ်ယောက်ရှိပါတယ်။နေ့တိုင်းလိုလိုပုံနာရဲ့မယားဟာပုံနာကိုမြည်တွန်တောက်ပြီးလှုပ်လေးရှိပါတယ်။ဟဲ့ပြင်းထူရေထွက်နေရာအိမ်ဦးကန်းမှာနေထမင်းဦးပေါင်းစားပြီးတော့ပြင်းကျော်ဆွဲနေဖို့ပဲတက်တယ်။ခလေးပြီးစားရမယ်တောက်ရမယ်ဖြစ်နေပြီ။လူစင်မမီဖြစ်နေတာကိုတော့မကြည့်ဘူး။အခုအိမ်မော်ကစင်ရောက်ရကိုသွားရရကိုလှုပ်စားဖို့တောက်ဖို့ရမှပြန်လာခဲ့တို့တို့မနေမနာမြည်တွန်တောက်တီးလောက်ပါတော့တယ်ဒါကြောင့်တနေ့တော့ခါပါတော့ပုံနာငပြင်းရအိမ်မထွက်ပြီးရငွေရှာသွားရတောအုပ်တစ်ခုတို့ရောက်သွားပါတယ်အဲ့ဒီတောအုပ်မှာအရေးကိုနားနေရင်နဲ့ရေစားလာသဖြင့်ရေရှာရာရေရင်းပြည့်ကြီးတစ်ခုတို့ရောက်သွား၍ငုံကြည့်လိုက်ပါတယ်ရေရင်းထဲမှာတော့ကြားတစီမြောက်တကောင်မွေတစ်ခုလူတစ်ယောက်တို့ကိုထူးထူးဆန်းဆန်းတွေ့ရတော့ကြောင်းပုံနာဟာအော်တင်သွားပါတယ်ဟုတ်မဟုတ်ပါလေလို့မျက်စိများကိုပပီးကြည့်ပြန်တဲ့အခါမှာလဲတကယ်ပင်ဖြစ်နေကြောင်းကိုတွေ့လဲရပါတယ်အဲ့ဒီခဏမှာပဲကြားကမော့ကြည့်ပြီးလင်းအိုးပုံနာသူမြန်သူတို့ဘာရဲ့အသက်ကိုကယ်ရတယ်ဆိုတာကအင်မတန်ကိုမှကုသိုလ်ရပါတယ်ကျွန်ုပ်ကိုတွင်းထဲကနေဆွဲတင်ပေးပါလို့ဩပြောပါတယ်ကြားရဲ့အော်တန်ကိုကြားရတဲ့အခါမှာတော့ပုံနာဟာနောက်ကိုတွန့်သွားပြီးတော့အမလီကြားလို့ပြောရင်နားကြောကစိတ်ပါတယ်ကြောက်လွန်းလို့မကယ်ပြားစီနဲ့လို့တွင်းထဲကနေဟိန်းသွားအောင်អော်ပြောလိုက်ပါတယ်
အဲ့ဒီကမှကြာကတနာဝယ်တော့အတန်ကလေးဖြစ်ကိုသူမြန်မကြောက်ပါနဲ့ကျွန်ုပ်ရမ်းမမူပါဘူးလို့ချိန်ပြောပါမယ်လို့ပြောပါတယ်ပုံသားလည်းတအောင်ကြာမြတွေးနေပြီနော်သူတစ်ပါးရဲ့အသက်ကိုကယ်ပြီးမှတေးရလဲမြတ်တာပါပဲလေတို့တို့တွေကကြားကိုကုန်းမော်တို့ဆွဲတင်လိုက်ပါတယ်ထို့နောက်ယောက်ကလည်းဟိုသူတော်စင်ကျွန်ုပ်ကိုလည်းဆွဲတင်ပေးပါလို့ပြောသဖြင့်ပုံသားကဆွဲတင်လိုက်ပြန်ပါတယ်အဲ့ဒီနောက်မွေကလည်းဟိုပုံသားကြီးကျွန်ုပ်ကိုလည်းဆွဲတင်ပေးပါလို့ပြောတဲ့ကမှာပုံသားကမွေလို့ကြားရင်နိုင်ရင်လည်းကိုစိတ်နေရတာပဲဆွဲတင်ပေးဖို့တော့မွေပါသေးရဲ့လို့ပြန်ပြောလိုက်ပါတယ်ထို့ကမှာမွေကပုံသားကြီးကျွန်ုပ်တို့မွေများဟာအချောင်းမဲ့တစ်ဖက်သားကိုကြိုက်တဲ့ယူထုံးစံမရှိပါဘူးကျွန်ုပ်ဟာအတင်ပုံသားကြီးကိုဘလို့မှရမ်းမမှုပါဘူးလို့တစ္ဆာဆိုပါတယ်ထို့သူပြောတဲ့ပြင်ပုံသားကမွေကိုလည်းဆွဲတင်ပေးလိုက်ပြန်ပါတယ်အဒီကမှာကြာမြောက်ဝင်းတရိษံ၃ဦးဟာရင်းရင်းနဲ့တို့ညှုံပြပြီးလင်းဟောဟိုမှာရှိရလူဟာအလွန်ယုံမာတဲ့လူပဲသူ့ကိုမကယ်ပါလိမ့်နဲ့နည်းနည်းမှမယုံရဘူးလို့ပြောလိုက်ပါတယ်အဒီနောက်ကြာကြီးဟာပုံနာအားအတင်ပုံနာမြန်ဟောဟိုကတောင်ညူကြီးရဲ့ခြေရင်းမှာဂူကြီးတစ်လုံးရှိပါတယ်အဲ့ဒီကူမှာကျွန်ုပ်နေပါတယ်တနေ့လောက်လာလေပါကျွန်ုပ်ကျေးဇူးအလွန်ဆက်ချင်ပါတယ်လို့ပြောဆိုဖိတ်ကြားပြီးတဲ့နောက်မှာကိုရှိရတော့ထပ်သွားပါလေရော်လေအဲ့ဒီနောက်မြောက်ကကျွန်ုပ်ရဲ့နေရဟာလဲအဲ့ဒီကူနဲ့မဝေးပါဘူးရေတကွန်လေးရဲ့ဘေးမှာရှိပါတယ်တစ်ခေါက်လောက်တော့လာပြည့်အောင်လာပါလို့မှာပြီးတော့ထွက်ခွာသွားပါတယ်အဲ့ဒီနောက်မွေကလည်းအရေးကိစ္စတစ်စုံတရာပေါ်ပေါက်လာပါရင်ကျွန်ုပ်ကိုတန်းတားလိုက်ပါကျွန်ုပ်ကချက်ချင်းလာပြီးတော့ကူညီပါမယ်လို့ပြောပြီးတော့ထပ်သွားပါတော့တယ်သူကမှရေတွင်းထဲကလူဟာပုံသားကြီးကိုတကြောကြောခေါ်ပြီးတော့သူဟာကဲတင်ပေးပါရန်ပူဇော်သည်ဖြင့်ပုံနာလဲတနာလာတာကြောင့်ဆွဲတင်လိုက်ပါတယ်။တွင်းရဲ့နှကန်းတို့ရောက်တဲ့အခါမှာတော့ထိုလူကပုံနာကြီးဟာမိတ်ဆွေကျွန်ုပ်ဟာပထိန်စရာပါ။ရွှေတဲ့ပစ္စည်းလုံးစရာရှိရင်ကျွန်ုပ်စီကိုလာခဲ့ပါလို့မှာကြပြီးထွက်သွားပါတော့တယ်။ပုံနာလဲခရီးဆက်လက်ထွက်သွားပါတယ်။ဒါပေမဲ့လဲဘာလို့ကိုမမရသည်ဖြင့်စိတ်ပြက်ပြက်နဲ့ပြန်လှည့်လိုက်ပါတယ်။လမ်းခရီးမှာမြောက်ကဖိတ်ခေါ်သွားတာကိုတတိယပြီမြောက်နေရာရေတကွန်တို့သွားပါတော့တယ်မြောက်လည်းပုံနာကိုတွေ့တဲ့ခါမှာဝမ်းသာအားရစီးကြိုပြီးတော့ကောင်းမွန်ချွေမြင်တဲ့တတိမျိုးစုံကိုကျွေးမွေးပြုစုပါတယ်အဲ့နောက်ပုံနာကြားကြီးရှိရဲ့ကူတို့ထွက်သွားပါတယ်ကြားကြီးကလည်းပုံနာကိုပြူပြူငါငါဧကံပြီးနောက်ရွှေဆွဲချိုးတကုံးနဲ့ရွှေလက်ကျန်ရွှေခပတ်များကိုပေးပြီးလင်ပုံနာကြီးမင်းသားတပါတော်လေလာတာကိုကျွန်ုပ်ကြိုက်သက်စားလိုက်ရကနေကြံခဲ့တဲ့ဒီရွှေဒီစာများကိုယူသွားပြီးတော့ထုခွဲရောင်ချစားတော့ပါလို့ပြောလိုက်ပါတယ်။အဲ့နောက်ပုံနာမြို့သူပြန်လာပြီးတော့ပထိန်စရာကိုတတိယသဖြင့်ပထိန်အိမ်သို့သွားပြီးလျင်သူယူလာခဲ့တဲ့ရွှေတွေများကိုထုခွဲရောင်ချပေးရန်ပြောပါတယ်။ရွှေတဲ့ပစ္စည်းများကိုမြင်ရတဲ့အခါမှာတော့ပထိန်စရာကလည်းမင်းသားကလေးတို့ကသူကိုယ်တိုင်လှုပ်ပေးလိုက်ရတော့ဒစာများဖြစ်သည်ကိုတွေ့လဲရပြီ။ပုံနာကြီးဒီမှာခဏနေပါဦးဒီရွှေကိုတခြားမှာသွားပြပါဦးမယ်လို့ပြောကနန်းတော်တို့ထွက်သွားပြီလင်ရှင်မင်းကြီးဟာရွှေတွေများကိုပြလိုက်ပါတယ်ရှင်မင်းလည်းသူ့ရဲ့သားတော်ဝစ်စင်သွားတဲ့လက်ဝတ်လက်စားများဖြစ်ဒီကိုတီးပြီမင်းသားကိုပုံနာကတက်ယူသည်လို့ထင်မှတ်ကပုံနာကိုဖမ်းလျက်ထောင်သွင်းအကျဉ်းချထားလိုက်ပါတယ်ထိုကပုံနာကြီးဟာငွေကိုတန်းတလိုက်ပါတယ်ငွေလည်းချက်ချင်းပင်ရောက်လာပြီပုံနာသူတော်အလိုရှိတာကိုခိုင်းပါလို့ပြောလိုက်ပါတယ်ပုံနာကလည်းကျွန်ုပ်ကိုမင်းမေးမင်းတန်ကလို့အောင်ကဲပေးပါအချင်းဝင်မင်းဒုက္ခမောင်မွေကမစိုးရိမ်ပါနဲ့ကျွန်ုပ်နန်းတော်ဝင်တဲ့ကိုဝင်ပြီးတော့မိဖုရားကြီးကိုကြိုက်ပါမယ်တခြားမွေဆရာများကုလို့မရအောင်လှုပ်ထားပါမယ်အတင်ကူမှအစိတ်ပြေပြီးတော့မိဖုရားကြီးကြားမှာလာပါလိမ့်မယ်လို့ပြောကနန်းတွင်တို့ဝင်ပြီးလင်မိဖုရားကြီးကိုပေါက်ခါထွက်သွားပါတော့တယ်ရှင်မင်းကြီးလည်းမွေးစရာများကိုခေါ်ပြီးတော့ကုတာပါတယ်ဒါပေမဲ့အစိမ့်မပြေပဲကြာလေကြာလေစိုးလာခိုင်းပါတော့ထောင်တွင်းမှာရှိတဲ့ပုံနာကကျွန်တော်မျိုးကုတာပေးပါမယ်လို့ရှောက်ထားပြီးတော့ကုတာခွင့်ပေးလိုက်ပါတယ်ပုံနာဟာမိဖုရားရဲ့နှစ်ဖူးကိုလက်နဲ့ထိလိုက်ရုံနဲ့ပင်မွေးစေးကြပြီးတော့မိဖုရားကထတိုင်ကငကိုပကတိတိုင်ပြန်ဖြစ်လာပါတော့တယ်ထိုအချင်းရကိုမြင်ရတဲ့အခါမှာရှင်မင်းကြီးဟာဝမ်းမြောက်အားရလာပြီးဆုတော်လက်တော်များပေးပြီးလျင်ပုံနာကြီးဒီရွှေတဲ့ပစ္စည်းတွေကိုဘယ်ကရလာပါသလဲအမှန်တိုင်းရှောက်တင်စားမှလို့မေးလိုက်ပါတယ်ပုံနာလည်း
အဖြစ်အပျက်အမျိုးစုံကိုပြန်ပြောပြပေးသိရတဲ့အခါမှာရှင်မင်းကြီးဟာပဋိဉ္စရာကိုဖမ်းပြီးလင်ထောင်သွင်းအကျဉ်းချပြီးတော့ပုံနာကြီးကိုတော့ပရောဟိတ်အရာပေးလိုက်ပါတော့တယ်။ထိုကမှပုံနာကြီးဟာသားမယားကိုခေါ်ယူပြီးတော့ချမ်းချမ်းသာသာနဲ့တသက်လုံးနေထိုင်သွားကြပါတော့တယ်။ကဲပုံမြင်လေးကတော့ဒါပါပဲ။ဒီပုံမြင်လေးကိုနားထောင်ပြီးတော့အားလုံးပဲဗဟုသုတတစ်စုံတရာရကြလိမ့်မယ်လို့မျှော်လင့်မိပါတယ်။နောက်ထပ်ပုံမြင်လေးတွေမှာလည်းပြန်လည်ဆုံတွေ့ကြမယ်နော်။